2020ရွေးကောက်ပွဲအတွက်မဲဆန္ဒရှင်စီးရင်တွေကိုတအိမ်တက်တအိမ်စင်းကောက်ယူသွားမယ်လို့ ERN ဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ဒီသတင်းကိုတော့တော်စင်မျိုးကပေးပို့ထားပါတယ်ရှင်။2015ရွေးကောက်ပွဲမှာဈေးတက်တာပို့အတွက်လာဝကရဲ့အိမ်နောက်စုစင်းပုံစံပေါ်အခြေခံပြီးတော့တာမဲဆန္ဒရှင်စီးရင်တွေကိုကောက်ယူခဲ့တာကြောင့်တေဆုံးသူတွေမဲဆန္ဒရှင်စီးရင်တွေပါတာတွေနဲ့အမှားရင်းတွေရှိခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်လာမယ့်2020ရွေးကောက်ပွဲမှာမဲဆင်းတွေကိုတအိမ်တက်တအိမ်စင်ကောက်ယူတာကိုပါလှုပ်ဆောင်သွားမယ်လို့ ERI တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါရယ်။အဲ့တော့အခုကောက်မယ်မဲဆင်းမှာကပုံစံကကြီး1နဲ့အကကြီးနဲ့အကကြီး1ဆိုတာရှိတယ်။ပုံစံကကြီးကအရှိအတိုင်းကောက်မယ်။ရှိတဲ့လူတွေအကုန်လုံးကောက်မယ်။အဲ့ဒီရကြီးအုပ်ချုပ်မှုကခေါင်းဆောင်ပြီးတော့ခုနရာအိမ်စုမှုဘာညာအကုန်ပါပြီးတော့ကြီးရွာလိုက်တာဝန်ခံတွေရှိတယ်။အားလုံးသိပြီသားပဲကြီးပါတာဝန်ခံတွေရှိတယ်။သူတို့ကနေတဆင့်ကော်မရှင်လူကြီးတွေနဲ့အုပ်ချုပ်ရေးရက်ကွက်အုပ်ချုပ်ရေးနဲ့ပေါင်းပြီးတော့ရွာမှာရှိတဲ့ရှိကောက်ပေါ့ဗျအဲ့ဒါကောက်မှာအဲ့ဒါကကြီးပုံစံကကြီးပုံစံဒါမဲ့ရွေးကောက်ပွဲမှာမဲဆင်းတွေမှန်ကန်ဖို့နဲ့မဲဆင်းမှာမဲပေးခွင့်ရှိသူတွေမကြံရအောင် ERI တိုင်းရဲ့ရွေးကောက်ပွဲကော်မရှင်အစီအစဉ်တာဝန်ရှိသူတွေနဲ့နိုင်ငံရေးပါတီတွေတွေ့ဆုံဆွေးနွေးပွဲကိုပသိမ်မြို့မှာဇူလိုင်လ10ရက်နေ့ကပြုလုပ်ခဲ့ပါတယ်ပြည်တော်စုကော်မရှင်အနေနဲ့ကတော့လာမယ့်ရွေးကောက်ပွဲမှာမဲပေးခွင့်ရှိသူ9တန်းတိုးလာပြီးမဲဆန္ဒရှင်စုပေါင်းတန်း40တိရှိလာနိုင်မယ်လို့ခန့်မှန်းထားပါရယ်မဲဆင်းတွေမှာမဲဆန္ဒရှင်တွေပါဝင်နိုင်ရေးအတွက်လည်းပါတီတွေ CSO တွေအနေနဲ့ကူညီပေးကြဖို့ကိုလည်းပြည်တော်စုကော်မရှင်အဖွဲ့ဝင်ဦးတန်းအောင်ကပြောပါရယ်ပထမကျွန်တော်2015ခုနှစ်ရွေးကောက်ပွဲမှာတော့ကျွန်တော်လူရေ50တန်းနဲ့ကနေမဲပေးခွင့်ရှိတဲ့34တန်းတော့ရှိပါရယ်အဲ့တော့ဒီလိုရောရှိတဲ့နေရာနေအခုကျွန်တော်2019ခုနှစ်ဆန်းပိုင်းမှာဒီကောက်ယူရရှိတဲ့စည်ရင်းရအသက်18နှစ်ပြည့်မဲ့သူက5တန်းကျော်တော့ရှိတယ်လို့ကျွန်တော်ကမ်းမကြီးသိရှိရပါတယ်။အဲ့တော့2020ခုနှစ်ရွေးကောက်ပွဲမှာမဲပေးဝင်ရှိတဲ့သူကလူကြီးတန်း40ခန်းရှိမယ်လို့သာစည်ရင်းစရာများသိရှိရပါတယ်။မဲဆင်းတွေအလုံးစုံမှန်ကန်ဖို့မဖြစ်နိုင်ပေမဲ့အတတ်နိုင်ဆုံးမှန်ကန်မှုရှိအောင်ဒီပညာအကူအညီတွေရရှိဖို့နိုင်ငံတကာအကူအညီတွေနဲ့လှုပ်ဆောင်သွားမယ်လို့လည်းဦးတန်းအောင်ကပြောပါရယ်လက်ရှိမှာတော့ပြည်တော်စုရွေးကောက်ပွဲကော်မရှင်မှာမှတ်ပုံတင်ထားတဲ့နိုင်ငံပါတီ98ပါတီအထိရှိနေပြီးရှောက်ထားသေးပါတီတွေလည်းရှိနေပြီး2015ကတည်းကပါတီတွေပုံများလာနိုင်တယ်လို့ဆိုပါရယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ